ယ်အားလုံးပဲဒီနေ့မှာတော့တငယ်ချင်းတော့ကျွန်တော်တင်းစလေးပေးကြရတဲ့ခုရှိရဗျာအဲ့တင်းစိုးကဘာလဲဆိုတော့ကျွန်တော် Minecraft Story Video Minecraft ဟာတာ Video ကျွန်တော်ရဲ့တငယ်ချင်းတွေအကြိုက်ဆုံးဖြစ်တဲ့ Minecraft ပုံပြင်ပြောပြရတဲ့ Video နဲ့ကျွန်တော် Monster School ဟာတာ Video ဂွေတို့လေးတို့အဖွဲဟာတာ Video အဲ့လိုမျိုး Video ကျွန်တော်တင်ဖို့မရှိတော့ပါဘူးခင်ဗျာကျွန်တော်ဘာလဲဆိုတော့ကျွန်တော် YouTube ကိုမတုံးတော့ပါဘူးခင်ဗျာအခုတငယ်ချင်းတို့ကြည့်နေတဲ့ဒီ Video ကလည်းကျွန်တော်ရဲ့ဒါနောက်ဆုံးသော Video ပဲဖြစ်ပါတယ်တငယ်ချင်းတို့ကြိုက်တဲ့တငယ်ချင်းလို့မခေါ်တော့ဘူးခင်ဗျာကျွန်တော်ပေါ်ပြီးတော့ရင်းနှီးတော့ကျွန်တော်ဂွေတို့လေးလိုပဲခေါ်ရမယ်ခင်ဗျာ။ဒါပဲဖြစ်ဖြစ်ဂွေတို့လေးတငယ်ချင်းတို့ကြိုက်တဲ့ဗီဒီယိုကျွန်တော်ထပ်ပြီးတော့လုံးနိုင်ဆိုရင်မရှိတော့ခင်ဗျာ။ဒီနေ့အတွက်2022အတွက်ကိုပြောတာခင်ဗျာ။နောက်လာမယ့်2023တလပိုင်းတရက်နေ့မှာဗီဒီယိုပြန်တင်ပါပဲဖြစ်ပါရဲ့။လဲသွားလားခင်ဗျာ။တငယ်ချင်းတို့တငယ်ချင်းတို့လဲသွားလားခင်ဗျာ။မလဲပါနဲ့ခင်ဗျာ။ကျွန်တော်အမြင်တငယ်ချင်းတို့နဲ့အတူတူရှိနေပါပါခင်ဗျာကျွန်တော်ကတငယ်ချင်းတို့ရှိရင်ကျွန်တော်ရှိရယ်ကျွန်တော်ရှိရင်တငယ်ချင်းတို့ရှိရယ်ဆိုရဲအနေထားပဲခင်ဗျာကျွန်တော်ရဲ့ဖြစ်တည်မှုကလည်းအဲ့လိုပဲကျွန်တော်ရဲ့ဖြစ်တည်မှုကတငယ်ချင်းတို့ပဲအဲ့အကြောင်းလို့ကျွန်တော်ကို Hoyin Zero Subscriber ခင်ဗျာအခုချိန်ထိအားပေးလာခဲ့တငယ်ချင်းတွေအားလုံးကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်ရဲ့ပထမဆုံး Subscriber ဖြစ်တဲ့ကျွန်တော်ရဲ့အမေကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်အခုကနှစ်ကုန်တော့မှပြီးတော့ Christmas လည်းရောက်တော့မှပြီးတော့ New Year လည်းရှိသေးတယ်ခင်ဗျာကြဲအဲ့တော့ကျွန်တော်အဲ့ချိန်တွေမှာဘယ်လိုဖြတ်တန်းမလဲပြီးတော့2023ကျရင်ကျွန်တော် YouTube နဲ့ Facebook ပေါ်မှာဘယ်လိုဗီဒီယိုမျိုးတွေနဲ့ပြန်လည်ရောက်ရှိလာမလဲဆိုတော့လည်းစောင့်ကြည့်ပေးကြဖို့တောင်းဆိုချင်ပါတယ်ခင်ဗျာကျွန်တော်2023အတွက်ကြိုတင်ပြင်ဆင်ထားတဲ့ plan တွေရှိပါတယ်ခင်ဗျာကျွန်တော်ရဲ့ဂွေးတို့လေးကျွန်တော်အားပေးနေတဲ့ဂွေးတို့လေးတငယ်ချင်းတွေကိုဘယ်လို entertain လုပ်ရမလဲဘယ်လိုပျော်အောင်လုပ်ရမလဲဘယ်လိုပျော်ရွှင်အောင်ဖန်တီးရမလဲဆိုတော့ကျွန်တော်ရဲ့အုံတော်တွေမှာအမြင်ပါပဲဒါလည်းကျွန်တော်အလုပ်ချင်ဆုံးအရာပါတန်တာတစ်ခုပဲဖြစ်ပါတယ်ဂွေးတို့လေးပျော်ရင်ကျွန်တော်စိတ်ချမ်းသာတယ်ခင်ဗျာကျွန်တော်ကို subscribe လုပ်လို့မလုပ်လို့ကျွန်တော်ဂွေးတို့လေးတို့ရဲ့နာမပြုံးလေးတစ်ခုရခဲ့ရင်ကျွန်တော်လုံးဝပြောပါရခင်ဗျာကောမိုင်ထဲမှာဆိုရင်လည်းကျွန်တော်ရည်စရာကောင်းတယ်ဂွေးတို့လေးအတန်းရည်စရာကောင်းတယ်ဂွေးမဲကြီးအတန်းပို့ပြီးတော့ရည်စရာကောင်းတယ်လာမယ့်ကျွန်တော်အပျော်ဆုံးပါရခင်ဗျာကျွန်တော်ကောမိုင်တိုင်းကိုလည်းအမြဲကျွန်တော်ဖတ်ပြပါတယ်ဒီလိုကောမိုင်တွေရှိနေလို့ဒါရင်ကျွန်တော်လုံးဝ YouTube ကိုလုံးချင်တဲ့စိတ်ရှိလာလို့ဖြစ်ပါတယ်ကျွန်တော်အဲ့ကောမိုင်နေရတာကျွန်တော်ရဲ့အားရင်ပါကျွန်တော်ခုနောက်ပိုင်းဗီဒီယိုတင်းလာလဲကျဲလာပြီဗျာတပတ်တပုတ်တို့ဒီမှာတလေးရက်တပုတ်တို့ဒီမှာတစ်ခါလေးဆိုတလတပုတ်အဲတလတပုတ်တင်ခဲ့လာရည်လေးရှိရခင်ဗျာအဲဘာလို့လဲဆိုတော့ကျွန်တော်တခြားတစ်ခုကိုလုပ်နေတဲ့အတွက်အဲကြောင့်မလို့ဒီ channel ကိုကျွန်တော် game မဆိုင်နိုင်တာပဲဖြစ်ပါတယ်ကျွန်တော်တခြားအလုပ်လေးရှိရတဲ့အဲကြောင့်လည်းကျွန်တော်ခွေးတို့လေးတငယ်ချင်းတို့တောင်းပန်ရပါတယ်ကျွန်တော်ခွဲလို့ပေးပါကျွန်တော်ဒီတက်ပို့ပြီးတော့ကြိုးစားပါမယ်လို့အားမခင်ပါ2023မှာစိတ်တွေကိုတင်တဲ့အတူခွေးတို့လေးအစ်တတွေနဲ့လည်းတွေ့ချင်ပါသေးတယ်ကျွန်တော်ရဲ့ subscriber အစ်တတွေကျွန်တော်ရဲ့ခွေးတို့လေးအစ်တ fan အစ်တတွေအများကြီးနဲ့လည်းကျွန်တော်တွေ့ချင်ပါသေးတယ်ခင်ဗျာနောက်ပြီးတော့ကျွန်တော်2023မှာ blue video တင်ပြမလဲဆိုတော့reaction video ရတော့ကျွန်တော်တင်ပြမှာပါပြီးတော့ monster school ခွေးတို့လေးကိုအကြိုက်ဆုံးဖြစ်တဲ့ monster school ခွေးမဲကြီးခွေးတို့လေးတို့ဖွဲ့ခွေးမဲကြီးတို့ဖွဲ့ခွေးတို့လေးတို့ဖွဲ့အဲ့ video ရဲ့အပီဆုတ်တွေထွက်တိုင်းအများကြီးကျွန်တော်စူးစမ်းပြီးတော့တင်ပေးပါမယ်ဖြစ်ပါခင်ဗျာစောင့်မျှော်ပြီးအားပေးဖို့လည်းမမေ့နဲ့နော်ပြီးတော့ကျွန်တော် Facebook page အသစ်လည်းဖွင့်ထားပါသေးတယ်ခင်ဗျာကျွန်တော် Facebook page မှာကျွန်တော်လာအားပေးရဲ့ခွေးတို့လေး Facebook ကခွေးတို့လေးလည်း YouTube ကခွေးတို့လေးလည်းရှင်းရှင်းပါဖို့ Facebook ကခွေးတို့လေးအသစ်တွေလည်းကျွန်တော်တွေ့ခဲ့ရပါတယ်အားကြောင့်လို့ကျွန်တော်ရဲ့ Facebook page မှာ follower 10k ပြည့်သွားရင်ကျွန်တော် giveaway အကြီးပေးဖို့ရှိပါတယ်ကျွန်တော်ရဲ့ follower ရေကျွန်တော်ရဲ့ subscriber ရေကျွန်တော် PC ဆင်ပေးရပါဖြစ်ကီးဘုတ်တွေပေးရဖြစ်ဖြစ်gaming chair တွေပေးရဖြစ်ဖြစ်ကျွန်တော်အကောင်လောက်ပေးမှာဖြစ်ပါတယ်ကျွန်တော်ကိုငြိမ်လဲရပါတယ်ဒါပေမဲ့ပဲတိပါတယ်ကျွန်တော်နဲ့အတူတူ2023ဒီနေပါတိပါပေါ့အဲ့တော့2023ဒီကျွန်တော်နဲ့အတူတူ like ခဲ့ဖို့ဖိတ်ခေါ်ချင်ပါတယ်ပြီးတော့ကျွန်တော်ရဲ့ Facebook page ကိုလည်း like and follow လုပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ် follower 10k ပြည့်သွားရင်ကျွန်တော်ပေးချင်တဲ့ giveaway တွေကျွန်တော်စိတ်ကြိုက်တစ်ခုကောက်ပေးလိုက်ပါပါခင်ဗျာပြီးတော့ကျွန်တော်အဓိက target ထားတဲ့ audience ကကျွန်တော်ရဲ့ top fan တွေပဲဖြစ်ပါတယ် top fan တွေကိုအဓိကထားပြီးတော့ giveaway ပေးမှာဖြစ်ပါတယ်မဲဖောက်ပေးသွားမှာဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်ရဲ့ giveaway မှာပါခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ Facebook page ကို like and follow လုပ်ထားလိုက်ပါပဲကျွန်တော် follower 10k ပြည့်သွားရင်ကျွန်တော် giveaway ပေးမှာဖြစ်ပါတယ်ပြီးတော့လည်းမမေ့ပါနဲ့ကျွန်တော် top fan တွေကိုဦးစားပေးဖောက်ပေးမှာဖြစ်ပါတယ်ခင်ဗျာကဲဆိုတော့အားလုံးပဲ Merry Christmas ပါand happy new year ပါဘာလဲဆိုတော့ကျွန်တော်ဒီနှစ်တည်းမှာဗီဒီယိုတင်ပြတော့မှာမဟုတ်တဲ့အတွက်ကျွန်တော်ဒီစုနှစ်ခုလုံးတောင်းပြလိုက်ပါတယ်။နောက်ပြီးတော့ comment မှာလည်းရေးခဲ့ပါအောင် Christmas ကြရင်ဘာတွေလုပ်ဖို့ရှိလဲပြီးတော့ new year ညကြရင်လည်းဘာတွေလုပ်ဖို့ရှိလဲဆိုတော့ comment ထဲမှာရေးသွားခဲ့ပေးကြပါအောင်။အားလုံးပဲ
ပျော်ရှင်ကြပါစေပျော်ရှင်စရာကောင်းတဲ့ညလေးကိုပိုင်ဆိုင်နိုင်ကြပါစေ New Year night တိုင်းโอเคကိုတို့လေးတငယ်ချင်းတို့အားလုံးပဲ2023မှာပြန်တွေ့ကြမယ်တက်တာဘိုင်ဘိုင်ဒူပါအိုက်တော်ရေပြုံးကောင်မင်းလောက်ချိုမြိန်ဘူးဝါကောင်လာရင်နေဟာလဲမင်းလောက်တော့ပါနိုင်အိုးရေစစ်ကထုတ်ရေတောက်ရေတန့်လို့တရှင်ကြည်လင်းနေမင်းလေး